ကိုမင်းကိုနိုင်ကိုထေးကျွဲကိုလာမျိုးနောင်ကိုဂျီမီတို့ဦးဆောင်တဲ့88မျိုးဆက်ចောင်းသားခေါင်းဆောင်တွေဟာဇန်နဝါရီလ18ရက်နေ့ညနေ 9:00 ချိန်ခန့်ကရွှေညဝါចောင်းတိုက်ကိုလာရောက်ပြီးရွှေညဝါဆရာတော်ဦးပညာတီဟောက်ကိုအားပေးစကားပြောကြားခဲ့ပါတယ်ရွှေညဝါဆရာတော်ကြီးဟာတာရုကျောင်းလိုက်ကနေဖယ်ရှားပေးဖို့အတွက်တန်ခတ်မဟာနာယကအဖွဲ့ကြီးရဲ့ဖိအားပေးခြင်းကိုခံနေရပါတယ်ရွှေညဝါဆရာတော်ကတန်ခမဟာနာယက58ပါးစုံကြီးဆုံးဖြတ်ခဲ့တဲ့အချက်တွေထဲမှာတာရုပရိယတ်တိစာတင်လိုက်မှာမိတိတင်နှန်းမှာဖွင့်လှစ်ခြင်းမပြုရဆိုတဲ့ဆုံးဖြတ်ချက်အပေါ်ဆရာတော်ရဲ့သဘောထားကိုလာရောက်ကြတဲ့88မျိုးဆက်အဖွဲ့တွေနဲ့သတင်းတောက်တွေကိုမိန့်ကြားခဲ့ပါတယ်အဲ့ဒါရာဇူးဖြစ်တော့ဒီဥက္ကဋ္ဌဆရာတော်ကိုလည်းရောက်ဆောင်တယ်အဲ့ဒါအဲ့ဒါဒီဥစ္စာရင်းမတူလို့ဆိုတော့နန်းခွဲလာတယ်ရှင်းပြလားဘုရားမပိုင်းစကားမပြောတတ်တဲ့ကောင်နဲ့မင်းနဲ့ကောင်ဆက်ဆံအကြောင်းရှိတယ်ဘယ်လိုလဲဘယ်လိုဆက်ရင်းနိုင်ပြောပြတာသူတို့နာကပစ္စည်းရောဘာဖြစ်လို့လဲနံပါတ်1ကျောင်းကိုဒီကျောင်းထဲကဖတ်တယ်။နံပါတ်2လောကဘယ်သံဃာအဖွဲ့ကြီးချင်းကမှာသူတို့ကတော့မခံဘူး။ရောင်းမခံဘူးဖြစ်တာကမှာ။ဒီလိုတို့လည်းသူကဖြစ်။ဘောရံကနံပါတ်1ဒီကျောင်းပေါ်လေဒီဒီလက်ဒီဒီပုဂ္ဂိုလ်ကဒီကျောင်းထဲကဘယ်သင်တန်းမှမကွင်ရဘူး။ရုပ်ပေါ်မှာသူတို့ချက်ပါ။ကိုရချောပါလား။တော့ပတ်စံသာကြတော့ကျုပ်ကသာသနာဖြစ်တယ်။သာသနာဆုံးယုံလို့ပါဠိတဲ့သာသနာဖြစ်ဒီသာငါးရည်အရှိဒီသာငါးရည်ပညာသင်ဝတ်ခွင့်ခွင့်လမ်းကျုပ်ကနေရာဓိကမို့ဒီကျိုးတော်ကောင်ကျုပ်ဆိုတဲ့နေရာကိုမမောလို့ဘာသာရေးရတာတော့ခံချက်ရက်တိပေးဒီကမမောဆက်ဒီကကျေးဇူးတင်ဒီလိုတူဖို့ပေါ့ကျုပ်တို့ကိုယ်ဒီကရအတွက်ကျုပ်ရတယ်လာလာကျုပ်ကလူတန်းကူရာသိငင်းငင်းရောင်းရောင်းမလို့ဒီကနေ့ဇန်နဝါရီလ19ရက်နေ့နေ့လယ်တနာရီမှာတော့ရွှေညဝါဆရာတော်ကြီးဟာဗဟန်းကျားတော်ရလမ်းမှာရှိတဲ့တန်ခမဟာနာယကအဖွဲ့တရားဌာနကိုတွားရောက်ပြီးတွေ့ဆုံဆွေးနွေးမှာဖြစ်တယ်လို့သိရှိရပါတယ်ရှင်။မနေ့ကမှတွေ့ကြုံလာမဲ့အချိန်လို့ဆရာတော်အနေနဲ့ကောင်းဆုံးနဲ့တိခတ်နိုင်ဖို့တိမ်မွေဆုံးကိုကျင့်သုံးဖို့လျှောက်ထားပါမယ်။နောက်ဆုံးဆရာတော်ဟာဒီကြောင်းတဲ့အရာထွက်သွားပြီးကာလတိုင်အောင်လမ်းဘေးမှာရံပုံငွေရှာပြီးတော့ကြောင်းလျှောက်နေရာနဲ့တော့သူကနေမပူပါနဲ့တိုင်းပြည်အေဂျန့်တာယာဝတ်ပြောပြီးတော့ဘေကင်းလုံးတွေနဲ့ဘဝကြီးရပြီးတော့လက်ထွက်ပြီးတော့ငင်းရန်ဆုံးကြီးတွေအကောင်းဆုံးကြီးတွေကိုပြီးတော့ဆောင်ရွက်ကြပါလို့ဘုရားဆိုပြီးတော့ချောက်ပြီအဲ့ဒီချက်တော့ဘုန်းကြီးကလည်းဘူသာပုဂ္ဂိုလ်ကြီးရတော့မှာငင်းချမ်းတဲ့လူမျိုးနီးလန်းတွေကိုရှောက်ထားနေတဲ့အခါဘုန်းကြီးတစ်ပါးအနေနဲ့သူ့ကိုရှောက်ထားချက်ပြီးတော့ဓမ္မဒိဋ္ဌံနဲ့ကြားတယ်။တရားရဲ့အဆုံးအမနဲ့လည်းယူတယ်ဆိုတော့အေးကောင်းပြီ။ဒါအဲ့လိုပဲရင်ဆိုင်ဖြည့်ရှင်းခဲ့မယ်လို့အဲ့လိုပဲပြန်ပြောလိုက်တယ်။ဘုန်းကြီးဟိုဟာအန်လီပါနီရောအပိစကားပြောတာတော့ပါလို့ရှိလားတစ်ခါသေးပါအန်အန်ပါတီနဲ့ကုမင်းကုနိုင်လို့နဲ့ဒီကျွယ်တို့ဒီဟိုဟာတို့ဘောလုံးကိုဂျင်းမျိုးပြောတဲ့စကားတစ်ခါသေးပါတူတူပါပဲသဘောသားချင်းအိပယ်ချင်းသိအောင်လုပ်ချင်းတူတူပါ
ဒီဒကမာကြီးတော်ငန်းစုကြည်တို့ကလည်းအဲ့ဒီလိုမျိုးပုံစံနဲ့ပြင်ရှင်းဖို့ကျရာတော်စိတ်လိုက်မှန်ပါမလို့ကိုကျရာတော်ကိုယုံကြည်ပါတယ်အဲ့တော့အချိန်မီပေါ်မူတည်ပြီးတော့ကျရာတော်ပုံသက်ပြီးဆုံးဖြတ်ချက်ကိုအောင်းမုံလုံးချသွားတယ်လို့ပြောတယ်